ဖက်ကဖွဲ့စည်းပုံအခြေခံဥပဒေပြည်ပြင်ပြောင်းလဲတာလည်းလို့ပေါ့တဖက်မှာလည်းကျွန်တော်တို့တပြိုင်နက်တည်းမှာဒီအုပ်ချုပ်ရေးစနစ်ပြည်ပြင်ပြောင်းလဲမှုတွေဖြေလျှော့မှုတွေလည်းဆက်လုပ်ဖို့လိုအပ်နေသေးတယ်ဆိုတာထောက်ပြသွားတယ်လို့မြင်ပါတယ်နော်ကျွန်တော်ဒီတစ်ခါတော့မတ်ဝေသစ်လွင်ဖိတ်ခေါ်ကြပါတယ်ဆိုတော့အထူးသဖြင့်တော့မတ်ဝေသစ်လွင်ကကျွန်တော်တို့ဘယ်လာလို့ခေါ်တဲ့ဒီ cosmetic ပေါ့နော်ဒီအလှကုန်ပစ္စည်းနဲ့ဒီ personal care ဒီကိစ္စတွေကိုဒီစီးပွားရေးလုပ်ငန်းမှာအောင်မြင်နေတဲ့ဟိုပုံကူတူဦးဖြစ်ပါတယ်။เนาะအဲ့တော့အမျိုးသမီးတွေလှစေချင်တဲ့လူလို့လည်းဆိုနိုင်ပါတယ်။ဆိုတော့အမျိုးသမီးတွေလှရင်လည်းကျွန်တော်တို့ကျင့်ရပါတယ်เนาะ။ဆိုတော့အဲ့တော့အပြင်မှာ Apple Foundation လို့ခေါ်တဲ့လူမှုကူညီရေးအဖွဲ့တွေလည်းတည်ထောင်ပြီးတော့ပညာရေးကျန်းမာရေးကိစ္စတွေလည်းကူတယ်လို့ဟိုကျွန်တော်တို့သိရပါတယ်။ဆိုတော့အဲ့တော့ကျွန်တော်တို့နိုင်ငံတစ်ခုမှာဆိုပါစို့ဒီဖွဲ့စည်းပုံအခြေခံဥပဒေတို့ဘာလို့ကဘလောက်ကောင်းကောင်းပေါ့နော်ဆိုတော့တစ်ဖက်မှာကျွန်တော်တို့ empower citizen လို့ခေါ်တဲ့နိုင်ငံသားတဦးချင်းကတကယ်လူသားအရင်းမြစ်ကအားကောင်းနေမှာပဲဒီနိုင်ငံဖွံ့ဖြိုးဖြစ်နိုင်ပါတယ်ဆိုတော့အဲ့ဒီအနေအထားမှာဒီစီးပွားရေးလုပ်ငန်းတွေအနေနဲ့ရောကျွန်တော်တို့ဒီလူသားအရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးအတွက်ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးတစ်ဖက်တစ်လမ်းကကူညီနိုင်မလဲပေါ့ဆိုတော့ဒီကိစ္စလေးနဲ့ဟိုကိုတိုင်လဲဘာလုပ်နေတယ်လဲဆိုတာလေးလဲဆွေးနွေးပေးစီကြပါတယ်ခင်ဗျာတဲ့နေတဲ့တကအောင်မြင်တဲ့စီးပွားရေးသမားမဟုတ်ပါဘူးတဲ့စူးစမ်းနေရမိန်းမတယောက်ပါသမားသမီးနှစ်ယောက်ရှိပါတယ်တဲ့တဲ့သမီးနှစ်ယောက်ကိုတဲ့တကဆက်စူးစမ်းနေရအစားဘာဖြစ်လို့လဲဆိုလို့ရှိရင်ကတဲ့သမီးနှစ်ယောက်ကိုပြောပြချင်တာကြလို့ရှိရင်ကမိန်းမတိုင်းမိန်းမတိုင်းလူသားတိုင်းမှာအလုံးလုံးနေရလူတွေကို value added ပေါ့နော်အကျိုးပြုနေရဆိုလို့ရှိရင်ဒါလူတွေအတွက်ပို့ပြီးကောင်းလာနိုင်ပါတယ်ပြီးလို့ရှိရင်လူတွေကိုပို့ပြီးတော့အာတံမိုးထတံမိုးမြင့်တက်စေရပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကိုသက်ပြီးတော့ကြိုးစားနေရဖြစ်ပါတယ်အာခုနကဟာကြားရဲ့ဒီပေါ့နော်နိုင်ငံရေးမကြားရကြားပြီဆိုနိုင်ငံရေးအများကြီးကြားလိုက်ရတော့ဟွာအရင်ပဲတော်တော်တိုးတက်ပြောင်းလဲနေပြီဆိုတဲ့ဟာကဒါဘာပဲပြောတွတ်ကြီးလာခဲ့တဲ့အချိန်နဲ့ဆိုလို့ရှိရင်အာတိကျရဲ့အတွက်ကြောင့်မလို့ဝန်သားပါတယ်ကနိုင်နီ87 bomb ဖြစ်တဲ့အတွက်ကြောင့်မလို့ socialist kit ပေါ့နော်နောက်ဆုံးချိန်မှာမွေးပြီးလို့ရှိရင်အာတက်ကြီးလာတာ1990 2000ဆိုတော့ဒါစစ်ဆိုးရလက်ထက်မှာကြီးလာခဲ့တာပါသူတို့ဘဝမှာ right ဆိုတာဘာမှမသိခဲ့ပါဘူး constitution ဆိုတာဘာဆိုတာလည်းမသိခဲ့ပါဘူးသင်ငယ်ဝါထင်တာအားကြလို့ရှိရင်ကနိုင်ငံရေးမိသားစုကလာတာဖြစ်တဲ့အတွက်ကြောင့်မလို့ကိုက ancient မှာ MI နဲ့ရောက်ဆောင်နေကြအမြဲဆောင်နေတဲ့အတွက်ကြောင့်မလို့ကိုဒီ right တွေကငါပဲမရှိခဲ့တာလားအမမအကုန်လုံးမရှိခဲ့ရလားဆိုတာအသိဖို့တော်တော်လေးစူးစမ်းခဲ့ရပါတယ်။နိုင်ငံရေးမိသားစုကလာတဲ့အာမင်္ဂလေးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့အစ်အနေနဲ့နိုင်ငံရေးလှုပ်ချင်ခဲ့တာဒါစိတ်ထဲမှာအသွေးထဲမှာငငယ်လေးခဲ့ရပါခဲ့တာပါ။အသက်ဖြစ်ပါကဆိုလို့ရှိရင်ကအာပြပြုံညီကိုရွေးချင်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကွန်မြူနစ်တိုက်တော့ဟိုကွန်မြူနစ်ဘက်ကလည်းကိုမျိုးပဲတပ်ဖက်ကလည်းကိုမျိုးပဲဒါပေမဲ့ဒါယုံကြည်မှုတစ်ခုကြောင့်နောက်ပတ်စလုံးပတ်စနကိုကြိုးမပါတဲ့နိုင်ငံကိုကောင်းစေခြင်းနဲ့ယုံကြည်မှုပေါ့နော်အတွက်ကြောင့်မလို့မိသားစုအချင်းချင်းတိုက်ခဲ့တာပါဒါကြောင့်မလို့သေခွဲကွဲခဲ့ရတဲ့လူတွေပါမိမိဘက်မှာဆိုလို့ရှင်လေဒီမိုကရေစီရအောင်စူးစမ်းခဲ့တာဒါအာဘူချုံနဲ့ပေါ့နော်တဲ့အဘိုးနဲ့ကိုချုံနဲ့ဆိုတာဟိုလူလည်းမရခင်ကတည်းကစူးစမ်းခဲ့ကြတာပါအဲ့အတွက်ကြောင့်မလို့ဟိုရှင်ကွဲကွဲခဲ့ရတဲ့ဟာတဲ့မိသားစုတွေပါ။အဲ့တငငယ်ကတနိုင်ငယ်ရေးလုပ်ချင်တယ်ဆိုတဲ့အချိန်မှာဖဖေကပြောပါတယ်။သမီးစဉ်းစားရတယ်။သမီးဒီချိန်မှာသမီး2000နဲ့2003မှာသမီးနိုင်ငံရေးလုပ်လို့ရှိရင်သမီးလူတွေကိုဘယ်လောက် value add လုပ်နိုင်မလဲ။နောက်တစ်ခုသမီးစဉ်းစားမှာဖဖေအနောက်မှာဖဖေနေတိုင်းဖဖေနဲ့တူတူလုံလုံနဲ့လှုပ်ဖို့ခိုင်ပတ်လူဝန်ထမ်းတစ်ထောင်နှစ်ထောင်လောက်ရဲ့သူတို့ရဲ့မိသားစုတွေရဲ့ကိုစဉ်းစားလို့ပြောပါရယ်။အဲ့တော့တက်ပါပြန်စဉ်းစားလဲဆိုတော့တက်နိုင်ငံရေးဘာလို့လှုပ်ချင်တာလဲ။တက်နိုင်ငံရေးလှုပ်ချင်တယ်ဆိုတော့ပြည်သူတွေပမာပြည်ကလူတွေကိုပိုကောင်းအောင်လှုပ်ချင်တာအကျိုးပြုချင်တာတခုပါပဲ။အဲ့ဒီအတွက်ကြောင့်မလို့ကိုတက်နေနဲ့တက်အတွက်အကောင်းဆုံးနိုင်ငံရေးရကြလို့ရှင်ဒါအမျိုးသားနိုင်ငံရေးဖြစ်တဲ့အတွက်ကြောင့်မလို့ sustainable လူတွေကိုအကျိုးပြုနိုင်တဲ့ business တွေလုပ်ဖို့ပဲလို့သက်ဆုံးဖြတ်ခဲ့တာပါအဲ့ဒီတော့ကြောင်းမလို့ကိုအခုပြောနေတဲ့အကိုရမရပြောနေတဲ့ဒီ constitution ကိစ္စရယ် right ကိစ္စရယ်သက်နားမလည်တဲ့အတွက်ကြောင်းမလို့ကိုကအာတခုမိုင်းနာရှိလို့ရှင်ခွင့်လုပ်ပေးပါသက်တော့တမန်ပြည်သူပါအဲ့ဒီတော့ကြောင်းမလို့ကို
သူတို့တည်တာနေ့တိုင်းထမင်းစားဖို့အလုပ်လုပ်ဖို့ပဲတည်ပါတယ်တက်ဖေရစီတယ်ပါဖေရသူတို့တီဗီရောင်းပြီးလို့ရှိရင်အာစာသင်ပေးခဲ့တယ်တွေးခဲ့တယ်အဲ့အတွက်ကြောင့်မလို့ကိုကသူတို့တာဝန်ရှိတာကဖေစီကတီဗီဝယ်ခဲ့တဲ့ဒါကန်ဆူမာရေပေါ့နော်ဒါစားသုံးသူတွေကိုပြန်ပြီးအလုပ်တွေပြုဖို့တာဝန်ရှိပါတယ်အဲ့တော့သူတို့ဘယ်လိုတာဝန်ရှိအောင်ဘယ်လိုအကျိုးပြုနိုင်မလဲလို့သစဉ်းစားတဲ့အချိန်မှာကျန်ဗမာပြည်မှာဒီဘယ်လာလောက်ရရွက်ချက်က၃ခုရှိပါတယ်နံပါတ်၁က confidence building ဗမာပြည်ကလူတွေကကြောက်လို့ရှင်ဒီ Facebook တို့ပါတော့မှာပေါ့နော်တယောက်ယောက်ကိုဟိုလူချင်းချင်းတိုက်ခိုက်ကြတယ် insecurity အများကြီးများနေတယ်လို့သိမြင်ပါတယ်လူတယောက်က confidence ရှိရဲဆိုလို့ရှင်ဒီလောက်ချင်း insecurityမများဘောเนาะတယောက်နဲ့တယောက်နဲ့ဒီလောက်ကြီးမတိုက်ခိုက်လောက်ဘူးဒီလောက်ကြီးနင်းနနာမပြောလောက်ဘူးလို့ထင်ပါတယ်အဲလူတွေကို confidence ရှိအောင်ကလုံးလုံးအနှမျိုးရပါတယ်နံပါတ်၁ကကြာလို့ရှင်ပညာတက်ဖို့ပညာတက်တယ်ဆိုတော့ចောင်းပညာတခုတည်းကိုပြောအောင်မဟုတ်ပါဘူးအတံမွေးဝန်းចောင်းပညာဘောเนาะသူတို့ရဲ့ future secure ဖြစ်တယ်ဆိုလို့ရှင်တယောက်နဲ့တယောက်နဲ့တိုက်ခိုက်မှာမဟုတ်တော့ပါဘူးဒုတိယတစ်ခုကကြာလို့ရှင်ကအာကိုယ့်ကိုလှရလို့ထင်တယ်ဘောเนาะဆိုလို့ရှင်ဘာလဲပြောပြောပြောနေရဆိုလို့ရှင်ပြောနေရသူတွေကအချင်းချင်းဆိုတယောက်နဲ့တယောက်နဲ့မတိုက်ခိုက်တော့ဘူးပေါ့နော်။ဘာပဲပြောကွာကိုလာရအော်သူလဲလာရကိုလဲလာရမုဒိတာပွားနိုင်တယ်ပေါ့။သင်နေနေရကြလို့ရှင်သက်ဟိုပြင်ဟိုကျောင်းထောင်လောက်ရအောင်သူပညာမတတ်ပါဘူး။သက်တတလုံးလောက်ခဲ့သူစီးပွားရေးပဲလုပ်ခဲ့သင်ရဲ့ specialty ကလည်း marketing ဖြစ်တဲ့အတွက်ကြောင့်မလို့ကိုသူလူတွေကိုလှဖို့ပဲကြိုးစားနိုင်ပါတယ်။အဲအကြောင်းမလို့သူပြန်လာလုပ်ခဲ့တာပါ။နောက်တစ်ခုကကြလို့ရှင်လူတိုင်းမှာလှနိုင်ခွင့်right ရှိပါတယ်မင်္ဂလေးတိုင်းမှာလှဖို့ right ရှိပါတယ်ဘမပြည်မှာဘယ်လမ်းမလုပ်ခင်မှာမင်္ဂလေး2016မှာ2016လောက်မှာကျန်ပုံမှန်မင်္ဂလေးရဲ့ဝင်ငွေကအာတသိန်းခွဲမကျော်ပါဘူးတသိန်းအောင်ပဲရှိပါတယ်အဲ့တော့အလားအပါပစ္စည်းမှာသုံးဖို့ဆိုလို့ရှိရင်ကအများဆုံးအာ1000ပေါ့နော် 9000 နဲ့ 1000 ပဲသုံးနိုင်International brand เนี่ย8ดองอ่ะဆိုလို့ရှင်တခြားနိုင်ငံထက်ပို့ပြီးဈေးကို2000လောက်တင်ရအောင်ပါတယ်အဲ့တော့သိရဲ့အဲ့ချိန်မှာသူတို့စီမောင်းပါတော့သူတို့လောက်ပေါ်ကင်ဘက်တတိမလူ9000လောက်ရှိပါတယ်အဲ့မင်္ဂလေးတိုင်းကိုအစ်စ်အနေနဲ့မဝယ်ပေးနိုင်ပါဘူးတောင်းကြော်တန်းပစ္စည်းရေအဲ့တော့အစ်စ်အနေနဲ့သက်လုပ်ပေးလို့ရတာကြာလို့ရှင်ကဒီဟာကိုအကုန်လုံးကို affordable ဖြစ်အောင်လို့လုပ်ပေးလို့ရနိုင်ပါတယ်သူတို့အနေနဲ့ဒီ cosmetic ဆိုတဲ့ဟာကြလို့ရှိရင်ကအာအဓိက marketing မှာသုံးနေပေါ့နော်အဓိက marketing မှာသုံးနေဆိုတဲ့အတွက်ကြောင့်မလို့ကိုက international quality ပစ္စည်းတွေကို cosmetic ဆိုတဲ့ဆက်ရုံမှာ cosmetic ဆက်ကြတဲ့ international quality ပစ္စည်းတွေကိုထုတ်ပေးရဆက်ရုံဖြစ်ပါတယ် international brand တွေကို brand share ကြောထုတ်ပေးရဆက်ရုံဖြစ်ပါတယ်အဲ့ပစ္စည်းအားလုံးကိုမြန်မာတွေကိုတက်နိုင်အောင်လို့တလုပ်ပေးနိုင်တဲ့အတွက်ကြောင့်မလို့အဲ့ဟာကိုပဲတလုပ်ပေးတာပါအားလုံးဟိုအားပေးကြတယ်ပြီးလို့ရှိရင်အားလုံးကဝိုင်းပြီးတော့ဟိုဘာပြောမြန်မာ brand တခုဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ကို support လုပ်ပေးကြတဲ့အတွက်ကြောင့်မလို့သာအာဘာပြောသတို့ဟိုအချင်းတို့တို့အတွင်းမှာအရင်ချိန်ခဲ့ပေါ့နော်အဲ့တော့သတို့အရင်ချိန်ခဲ့အတွက်ကြောင့်မလို့သတို့ညရတဲ့အမျက်အားလုံးနှိပါ့ကိုသတို့ဘာလုပ်လဲဆိုလို့ရှိရင်နံပါတ်1ပညာရေးမှာသတို့ပြန်လှူပါတယ်ဒီနှစ်နှစ်အတွင်းမှာသူတို့အသိအကျောပညာရေးကိုလုပ်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့သင်အနေနဲ့ confidence building ပဲလုပ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကသူတို့အကျောင်းနေဆောက်ပါတယ်။ပြီးတော့ဒီနှစ်မှာပညာတော်သင်ပေါ့နော်။ပညာသင်စု scholarship ကလေးရောက်နေရလောက်ကိုပြီးလာပါတယ်။ဒါကဒါသူတို့လုပ်တဲ့အလုပ်ပါ။သင်ကျောင်းနေလို့နောက်ပြီးလို့ရှင်ဟိုအချိန်လေးနည်းနည်းယူတဲ့ဟာကိုခွင့်လွှတ်ပေးပါအနေနဲ့ဟိုစကားမောင်းမှလည်းကြောက်လို့ပါရှင့်ဟုတ်ကဲ့ကျွန်တော်နောက်ထပ်2မိနစ်3မိနစ်လောက်တော့ရပါမယ်ပါရှင့်အဲ့ခဏကမေးရဲ့ဟာမှာကြာလို့ရှင်ပေါ့နော် business day နဲ့ဘယ်လို business day အနေနဲ့ဘယ်လိုပြန်ပြီးတော့ဒီနိုင်ငံကိုပေါ့နော်ဟိုအကျိုးပြုနိုင်လဲ business day အနေနဲ့ကနိုင်ငံကိုအကျိုးပြုနိုင်တဲ့အဝေးအများကြီးပါ business တစ်ခုစမယ်ဆိုလို့ရှင်ကကိုယ့်အကောင့်မေးရမှာနံပါတ်1ကကြာလို့ရှင်ဒီအလုပ်လုပ်လို့ရှင်ငါဘယ်သူတွေကိုအကျိုးပြုမှာလဲဘယ်သူဘယ် customer ဘယ်စားသုံးသူတွေရဲ့ needs and wants ကိုဖြည့်ဆည်းမှာလဲနံပါတ်3ငါနိုင်ငံအတွက်ကိုဒီအလုပ်အနေနဲ့ဘာလုပ်ပေးနိုင်လဲဘယ်လိုပို့ပြီးအကျိုးပြုနိုင်လဲနံပါတ်4အနေနဲ့အကြလို့ရှင် job creation အလုပ်ဘယ်နှစ်ခုပေးနိုင်မလဲ
ที่เราควบคุมไม่ได้มาเลยไอ้เราไม่ไปรู้สิที่เราเรียกกล้องมาพลาสติกได้ส่วนลบไปนั่นไงเอาจูบที่ไหนนะเดบเบิลเอาสาเกะใช่ไหมเต็งแต่ทางนี้น่ะทางเจ้าเนี่ยสาเกะอะวะแต่คอนเนคชั่นนี่ใช่แก่บ้านทำไมติดล็อกเปอร์เซ็นต์สาเกะอะวะจิจิลิลิสาเกะบ้านแล้วที่ ประตูเอ็มสูงเนาะแต่แค่ที่ตะคุณอาเจ้าตัวเลี้ยงเจ้ากูพี่สิ่งไหนเนี่ยสูรุษิงก์ไอ้ลูกที่เอาเงินไหนไม่รู้ทำไมที่ก็พาลูกลูกงาเปล่าเปอร์เซ็นต์ไม่เหมือนสัวมันสินซาเบเน่งาที่ลูกลูกลูกสิงลูกเดียวเปล่าจูบอยู่ไหนมั้งเลยนายเงี้ยจะเปล่าจูบอยู่ไหนมั้งเลยสุดท้ายเขาสินซาลูกสิง ปูปีเอาเงินไหนปูสิบไปพอพี่เราเลิกสูรุษิเมียพ่อสุราก็ถ้ากูจะกูจูบเนาะกูจะสินซาวิลูกจะลูกก็จะรู้สิลูกเรื่องอะไรอยากกูมาปีไหนมาปีไหนสัวมาตีจ่ายอะไรจะจำลูกกูก็เอาเงินมาเอาเงินบุษบาไม่เอาเงินมาตีจ่ายว่าแต่แม้ business time อะสั่งเล่าเงินบุษรุษิสแตนเนอร์ไปพี่ลาบาไหมสแตนเนอร์ไปพี่แต่สัวถ้าเมียเมียเนี่ยไม่พอ เปียงเล่สัวคือเปียงเล่ปุ๊บเปียวเลยเปียงเล่มาเปียงเล่เราไม่ซีวันเปียงเล่ปุ๊บเปียวเลยสัวก็ถ้าลูกค้าเนี่ยมาตะคือว่าเพราะว่ามาตีจ้าละนั่นคือเวชีวายนั่นไม่ตีกาจ้าลูกเชิงก็ตีบัวตีเลยสัวก็ถ้าลูกได้จังหวะมาว่ากูว่ากูสูไม่เอาว่ากูว่ากูมาไปมาว่ากูที่กูขนาดอยู่มานานนี่รู้เลยเปียวรู้ไม่เอาแต่รู้ปุ๊บถึงว่าเป็นนี่ตีเมื่อสัวเลยไม่ตีว่าแล้วเขาแค่วันเหมือน มันตีเกมอ่ะเนาะซะจ้ามาจ้าลูกเชิงก็เฉยมากูเป็นลูกนั่งเงี้ยโจ๊กพิมเลยสุดเลยฮะกูซึ่งจะทำมาเนี่ยนั่นมันนี่ก็จ้าลูกเชิงเปียงเลยสุดละก็จ้าล็อกกันนี่ยามาเปียงเลยสุดละตีจ้าเลยยามาที่เปียงเลยยามาเป็นลูกลิลลุ่มเลยพี่ลูกเชิงเป็นลูกกางซงลุ่มเลยสุดเลยฮะกูซึ่งจ้าลูกเชิงผู้วิเศษที่แม่ทำมาเช่นรู้ปะเอาไว้เจสุทำอะไรกันเนี่ยแต่เราที่จะเข้ามาเราจะเนาะมันหน่วยเซียนเวียงไปเฉยมาเลย ตอนนั้นมันด้วยสิ่งเวงาจันนรุปีจีเคนโลกคอร์เรอพ่อเอ๋มูจังจุไรจับเชื่อปาร์เรปีจีเคนพ่อเอ๋จะมาเยี่ยมปีนี้เนี่ยจันเนลลงงานตรงนี้มีอาวุลงนี่ละวะทุกที่เพียงเอชไอวีลูนารีทีวีลูนารีซีพียงเวเร่กิซาริโอเนงานนั่นพี่มาลงนี่เลยกิซาริชิปาร์เรตอนนั้นพี่มาจันนรุยูนิเวอร์สเฮดเคียร์โลกคอร์เรลูไดน์ อามาคันเจสีเดจามาอีสันเดียบ่าวลายีบ่ส่วนด้านนี้พัฒน์ลุเลสุยาจามาอีวันจีธานาเนี่ยไต่ตัวพิอสุนีได้สิบาทเลยส่วนไอ้เราจานนี้ลงงานเลยตัวเรามีมาสิบาทเลยส่วนไอ้เรามันหน่วยเซียนเวอจันนรุสุนีเซจินาโรทุกที่พิมพ์จันนรุพ่อจีวงพิเนกิสากะตะเพกาสิบาทเลยไหมส่วนตะเชิงเนี่ยมาเป็นจันนรุเย่จามาอีปีนยาอีกิสาริโอจันนรุที่จะบริโภคเชียงยาวกาวบาริลงในมือเลยว่าส่วนด้านนี้พัฒน์ลุสุนีไปว่ากัน เจสุมยาอิตมาเลยจังหวะนี้เนี่ยเราเลยมันนี่จังหวะที่ซีนุ้ยเวกูลาบุตรคือที่กูอภิญญาลาบุตรเนาะจังหวะไอ้มาแล้วมาจังหวะที่ยามาตายมาจังหวะตัดเดินตะโพกไปอาบาร์ไอ้ตัดเดินอาบาร์เลยส่วนนัทเท้าเนี่ยเสียชีวิตคนเนี่ยมาที่อาชาพาวนิชยาเรียบร้อยมีอุปยาลุงเนื้อบุปงเซงกูจังหวะรู้ตู้เตตนาเล่าถ่าระด้วยสิบาร์เลยไอ้ตู้เตตนาเมียวจิงอาเมียวมาเล่าถ่าพี่ไอ้ตู้เตตนาเรามาบาปย้อนท่าเลยส่วนที่ปอนะ ลูกตัวเจ้าอ่ะดีจำไม่สั่งชามุอัดตัวกูบ่เนาะจำไม่สั่งชามุพี่ลาเรียกมาแล้วเทมาเวนนัตเต้เส้นเต้ชิมิชิสูเร่ตุเตตนามาปาพอบยาทางเลยสูรอลูกตัวเจ้าอยากให้น้องจ่อกะจำไม่สั่งชามุกูแค่ยูโรเมชีนีมาลูกอันนี้เนี่ยชิมาแล้วเทมาเวนนัตเต้มิชิบูสูเร่หาตัวยาเลยบ่เนาะอ่ะคุณจะเป็นเนาะยังงงอยู่มาสูรุษิงต้องสักคนอยากให้น้องดอลูอุยยาสูรุษิงดีจำไม่สั่งชามุจ้าแล้วเทมาเว นั่นเองเส้นเดิมชีเรตัวเจ้าไอ้ลูกพี่ลาเกวิสูรุษิงที่อัตโนเนชิงอาบิโรลูกว่าเรื่องสูเรหามิโยกุจะมาพยายามเลยบ่เนาะถ้าก้าบ่าวพอบยานี่อะไรสูรุษิงจะมารู้เนื้อตัวบ่เนาะจะมาไอ้กิสานดีจะมารู้ยันเนื้อตัวว่าลูกได้อารมณ์เนี่ยตั้งแต่เนี่ยกิสานพิจิตรุดีนั่งไงจะมาอิสันเนี่ยกันเลยสิเชนิมาสูรุษิงดีมีอาตามุชีเรจะมาอิสันเนี่ยมหัพุจะมาไอ้เจ้าตัวพี่ว่าเรจะมาอิสันเนี่ยยาชิโปตัวกุลูกเรียกงูตัว
ငွေရေးတေးဝင်တော့ဝင်ဖို့ရှိနေတယ်ဆိုတဲ့ဟာကိုတိတာထင်ရှားစေတယ်တည်င်းဖြစ်တယ်ဘောနော်တိုက်တိုက်ဆိုင်ဆိုင်ကျွန်မတို့ဖတ်ရပါတယ်အဲ့တော့ကျွန်မအနေနဲ့တော့ဒီနေ့ဆွေးနွေးပွဲမှာဖွဲ့စည်းပုံအခြေခံလမ်းကွယ်လူထုဖွဲ့စည်းပွဲမှာအမြင်ပေါ့နော်ဆရာဦးအောင်သူငင်းပြောခဲ့တယ်လို့ပြည်ကြီးခင်နေနဲ့လည်းကျွန်မတို့လုပ်ငန်းတွေကိုကျွန်မတို့နှစ်20ကျော်လုပ်ခဲ့ပါတယ်
di semua sahabat itu terlalu cemana, tentang tungsi mah di lumiu piyame, alang lelam ya cemai seni ya me lo, ketika web juga itu lo sahun ya leh siapa no, tapi cemai lo sahun ya, ya pergi pergi sini ya lebih di mana yang cemai lumiu cemai saya, ya pergi pergi sini aku ya lo cemai lo cik sepi dia kama, di ane pada de ubri itu kubo no, di cemai amak yang ubri lo lepio lo ya tu lo, universal health coverage, alang lelam ya, sahun Jemaah ini sangat mahu amal kampanye ini seni terku, ubi terku, mubang terku, oh, lusa muda itu jemaah ruah, datang biasa ni, siapa tu cakap jemaah ini lor, di ni apa, pono di kasih nuri jenis haro, di ludo apa sih ni ni, jemaah lusa ni le, apa sih ni ni, dah, ya pe, jemaah lusa ni, ya pe, jemaah apa sih ni, ke konya ni ni, pono jemaah tahu pe, sampai biro kasih nuri jemaah le, lor kena pelajari tu lo, UAC pono, alam orang universal health coverage UAC so apa le. Alang lelah mide, cemai sangat mukjizat hebat. No, arah, eh, alang lelah mide, cemai sangat mukjizat. Lurai ha, cuma orang natal ni, tong saya kuning, yang lusin. Cemai, aje tuh ibu awal cemai pihku, cuma orang wajib apa, window window pihsi, bener. Alang lelah mide, mesure, cuma orang bandar pihsi dulu. Eri bandar, aku pasang me, seni terku, cuma orang piang ni, lu ani hebat. No, arah, cuma kuna pihgi dulu, we. Tadi ni macam pihcing, kisah sekali, biro cuma orang di cemai sangat mukjizat. Oh, cuma orang siman gay, yang asuhan ni cuma orang lok sang gay ayo, yang itu yang ni. Tapi erari ada keran letu macam orang lesi mampir leh ni ubah. No, dah bahu cuma leh solusi. Cuma aku nak trine mema pada lu, luriga. Cuma isang sang muzia buat aku, eh dia sayi biro ma, pasak kongja kan yang ni, ko pasak kopi ni yang ni ubah. No, balu leh solusi. Di ko pasak kopi ni yang ni ha, kepala yang ni biro topian tar ni. Saya ni sejari tu tetap nak ikhlas juga. Memang ni ngan mah luri ga. Cuma ini sahaja muka tu aku. Kau ini aku sayi pipi ni ada. Mui ga. Kau nasi liya kan nasi ye lo. Tua popi atar apa no. Aro. Kepa cuma ini buat WHO aro. Luti ya ka. Kau cuma ini sahaja muka cerita cerita mah. Kau ini sayi tu mui ga. Tung saya kan nong jauh dua bi solution. Daga tu tu sayi tahun ni cuma ini seni. Jauh ni abi lo pialu ya le cini mah. Cuma aro kau nasi liya kan nong ti. Oh, pain yang ada, hau tu yang ada, pon. So, dah kan, orang cemaru lesi cini, pon. Nada kuat le. Alu pain yang ada tu, jauh di UNDP ye, di pon. Di sedang tu kuat, so, bapa pihak thale so. Mana yang masih ada mai, sangat mu, ko kayu de, kisah ni pati. Luria alu side tu dia tu jauh. Tenet mah, sekurang tinggi do lu pon. 1.7 million ga. Tetapi mah kurang tinggi do duri ha solution. Di sini mesti musuh le, di nyongking tempat cede, yang tua le pon. Di sekurang tinggi. Cuma saya cakap bila ya lu senyap tu ada sulit hari ulah cuma lu tui ada pon, dah lo cuma lu senyap hari, oh, naiknya dekat apa sih dia lu kira tu tidak nasaran ni, mikau cie kama, di kengkana ni ada lu popnya thara tui apa mele, di kengkana ni om cie mele cuma lu mian tui ni ada yang solusi ni, tejar lu le di cuma ini sangat mulu, cuma lu ikhaya cycle take top biar pe ni ada sulit, cini tu kuma cuma lu si ni pon, Aroh, UAC ya, jalan, cuma ruah bahasa Malay, betul dia cuci Malay, sura hau, cuma tempian cina, mana, cuma kena pelajari tu lobe, leh si macam ni, cuma soalnya pelajar ni, nengen doar ni, pelajar ni, natal sengah sah pelajar, cuma ini penyayi, tungsi itu, ni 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 solution. Cuma orang nengah malai di, yang lain pesan lah, perlu ransau. Cikgu lu ko, perlu kau gue pilih di, cuma itu sahaja. Perlu ransau, lu macam pilih le sura. Cilu meyau, perlu ransau lu macam pilih le lu meyau, pial mesuain. Perlu malai pial lu meyau, perlu ransau lu macam pilih le lu. Cilu yang ada seni mahal ni, ubah no. Rau cuma lu kah di UAC sura bahalai sura kaca lu sini. Di ngueje, kongja bi site tu ni ada. Sejuk, cuma ru short cabi, ye tuh piwar eh cuma isni tuh, cuma ru posang mutuar. Dan apa tu biro? Natau ni sengah gun ni kah? Dan natau secauk ma bono. Di cuma ye, ni mana ni cuma ye agak wenji tanah biro. Amu dah cuma ye siman kini so biro cuma ru popiat hari hau.
plan ตะคู่ရှိတယ်အဲ့ထဲမှာဆိုလို့ရှိရင်အဓိကဒီ ဒီနေ့ဒီအခြေခံလူတန်းစာအတူတာအမှတ်တရရှိတယ်ဘာလို့လဲဆိုတော့သူတို့ဒီဥပဒေကိုစပြီးပြဋ္ဌာန်းပြီးလို့ပေါ့နော်အဲ့တော့ကျမတို့အချိန်မှာကဟာဒီကျမရဲ့စောင့်ရှောက်မှုလက်လန်းမမီတဲ့အခြေခံလူတန်းစာအများစုကဒီစီးပွားရေးကိစ္စဖြစ်တဲ့အတွက်ကြောင့်ဒါကိုလည်းတစ်ဖက်ကကျမတို့နိုင်ငံရေးကိစ္စဖြစ်တယ်လို့လည်းကျမတို့ပြောလို့ရရတယ်ပေါ့နော်ဥပမာအားဖြင့်ဆိုလို့ရှိရင်ဒီကျမရဲ့ပတ်သက်တ
ူးရှင်အဲ့လိုမျိုးဆိုရင်ဒီဖြန့်ချက်ပြီးတော့တနိုင်ငံလုံးကိုလွှမ်းခြုံနိုင်တဲ့အနေအထားမှမရှိဘူးအဲ့လိုရှိဖို့အတွက်ဆိုလို့ရှင်ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှင်မြန်မာနိုင်ငံမှာလုပ်နေကြတဲ့ private ဈေးကန်းတွေဈေးရုံတွေပြီးတဲ့ခါကျလို့ရှင်တိုင်းသားဒေသတွေမှာလုပ်နေတဲ့တိုင်းသားကျန်းမာရေးအဖွဲ့အစည်းတွေတိုင်းရင်းသားအရက်ဖက်ဖွဲ့စည်းတွေနောက်မြန်မာတကယ်တကယ်လုံးမှာလောက်ပြီးတော့ကိုတက်တာတွေ့တအားတွေ့ပါနေတဲ့ဒီဟိုတော့အရက်ဖက်ဖွဲ့စည်းတွေ ਨੇ ပေါင်းဆက်ညှိနှိုင်းပြီးတော့ကျွန်တော်တို့ပူးပေါင်းပြီးလုပ်မှရမယ်ဒါပေမဲ့လက်ရှိအနေအထားမှာအဲ့လိုပူးပေါင်းလုပ်လို့ရတဲ့ဝန်ကြီးဌာနမှာကမူဝါဒရောကျွန်တော်တို့ policy ရောမရှိဘူးမရှိတဲ့အခါကျပူးပေါင်းလုပ်ဖို့ခက်တဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခုနပြောတဲ့ UAC နဲ့ပတ်သက်တဲ့ဟာအလုံးတက်မာရေးလာလာမြေတမားရေးဆောင်ရှောက်မှုနဲ့ပတ်သက်တဲ့ဥပဒေတစ်ခုလိုတယ်ဆိုတဲ့ဟာပေါ့နော်နောက်ဆုံးတစ်ခုကတော့ပါလဲဆိုတော့အဲ့လိုပေးဖို့အတွက်ကိုနိုင်ငံကပတ်စံလိုတယ်ပေါ့နော်ကျွန်တော်တို့ပတ်စံပေးရရမလဲကျွန်တော်တို့နိုင်ငံဆင်းရဲတယ်လူတိုင်းကိုတမားရေးအလကားပေးနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဟိုတွားမယ်ဆိုရင်အတော်ခက်ခဲတယ်ခုလည်းခက်ခဲနေတော့အဲ့တော့ဘယ်သူမှလည်းအဲ့ဒါမရနေတဲ့ခါကြတော့ကျွန်တော်တို့ဒီပေးတော့ပေးရမယ်ဒါပေမဲ့အဲ့ဒီပေးတဲ့အတွက်ကြောင့်ကျွန်တော်တို့ဆင်းရဲမသွားအောင်မွေးမသွားအောင်ဆိုတဲ့စနစ်ကိုကျွန်တော်တို့ကပြောင်းဖို့လိုတာ哦အဲ့ဒီမှာကျွန်တော်တို့ငွေစုဖို့လိုတယ်အဲ့လိုစုရတဲ့အခါမှာဘယ်လိုပုံစံနဲ့စုမှာလဲအခုအစိုးရကနေပြီးတော့အခွန်ရတယ်ကျွန်တော်တို့ရတာရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီငွေစုဖို့အတွက်ကိုကျွန်တော်တို့ဟိုဟိုမြန်မာနိုင်ငံမှာကျမကြီးအာမခံစနစ်တစ်ခုလိုတာပေါ့အဲ့ဒီထဲမှာဆိုလို့ရှိရင်ဆင်းရဲတဲ့လူတွေမတက်နိုင်တဲ့လူတွေကိုအာမခံအတွက်ကိုအစိုးရကအခွန်နဲ့ရပေးမယ်ဒါမှမဟုတ်လို့ရှိရင်တက်နိုင်တဲ့လူတွေပုံမှန်လစာရတဲ့လူတွေကပုံမှန်ကြိုစုသွားတဲ့အခါမှာတကယ်ဖြစ်လာလို့ရှိရင်ကိုယ့်အိမ်ထဲဆိုက်ထုတ်เสียရမလိုဘူးအဲ့တော့ငွေကိုအလုံးဝိုင်းစုလို့ရတဲ့ကျမတို့စနစ်တစ်ခုကိုပေါ်ဆောင်ဖို့အတွက်ဆိုလို့ရှိရင်လက်ရှိစနစ်မှာအဲ့လိုငွေစုလို့ရတဲ့အာမခံစနစ်ကမရှိနေဘူးအဲ့ဒါကြောင့်ကျမတို့ဥပဒေတစ်ခုပြဋ္ဌာန်းပြီးတော့မှဒီစနစ်ကိုအကောင့်ထပ်ပေါ်ဖို့အတွက်ကိုကျမတို့ဥပဒေခုလိုတယ်လို့ပြောတာငွေစုဖို့လူတွေကိုဆဲတဲ့လူတွေကိုအစိုးရအကာအကွယ်ပေးဖို့ပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်တို့မရှိတဲ့အတွက်ကြောင့်ဒီအရက်ဖက်ဖွဲ့စည်းနေတဲ့နေတော့ဒါတွေကိုတိုက်တွန်းပြောဆိုနေရရှိတယ်အဲ့တော့တစ်ဖက်ကလည်းအစိုးရအနေနဲ့ဒါကိုလုပ်နေပါတယ်လုပ်နေတယ်လွှတ်တော်မှလည်းကျွန်တော်တို့တွေ့ဆုံပြောဆိုရ아이လည်းရှိတယ်ကျွန်တော်တို့ပြီးခဲ့တဲ့လကနိုင်ငံတော်အတိုင်ပင်ခံရဲ့ခီးစဉ်မှလည်းကျွန်တော်တွေ့လိုက်ပါတယ်ဒီအဖွဲ့အစည်းပေါ့နော်ဒီအဲ့ဒီမှာရှိတဲ့လူတို့ကကျွန်တော်တို့ဒီတွေ့ဆုံတဲ့အခါမှာမြန်မာနိုင်ငံမှာဒီဥပဒေပေါ့နော်ကျမကြီးအာမခံဥပဒေကိုအမြဲဆုံးပြဋ္ဌာန်းပေးဖို့တောင်းဆိုရဲဆိုတော့ကျမသတင်းထဲမှာတွေ့လိုက်ရတယ်ပေါ့နော်အော်ဒါပေမဲ့အခုစိုးရသက်တမ်းနှစ်ကျန်တယ်ပေါ့နော်နှစ်နှစ်ကျန်တဲ့အချိန်မှာအဲ့ဒီဥပဒေကအခုမူတန်းနေနေတောင်ကျမတို့မတွေ့နေရဘူးအတော်လွတ်တော်ကလည်းလုံမယ်လို့ပြောတယ်အစိုးရကလည်းဒါကိုလုံမယ်လို့ကတိကဝတ်ပြုတ်ပဲမူတန်းနေနေမတွေ့ရတဲ့အခါမှာကျမတို့ကဒီဟာဒီ UAC ကိုသွားဖို့အတွက်ကိုမဖြစ်မနေလိုအပ်တဲ့ဥပဒေဖြစ်တဲ့အတွက်ကြောင့်ဒါကိုတော့ကျမတို့ကဟိုဒီထက်ပို့ပြီးတော့ပေါ့နော်ဟိုမြန်မြန်ဆန်ဆန်ပြီးဖို့ကျမတို့ကတိုက်တွန်းပြောဆိုနေဖြစ်တယ်နောက်တစ်ခုကအဲ့လိုလုပ်တဲ့အခါမှာကျမရဲ့ဝန်ကြီးဌာနရဲ့အဲအင်အားတစ်ခုတည်းနဲ့မရဘူးတခြားဝန်ကြီးဌာနတွေပါဖို့လိုတဲ့အတွက်ကြောင့်တကယ်နိုင်ငံတော်ရဲ့ဦးဆောင်မှုကဒီထက်ပိုပြီးတော့ကျမတို့တိုက်တွန်းပေးဖို့ကျမတို့လိုတယ်ဒီထက်ပိုလိုတယ်ပေါ့နော်တစ်ဖက်ကပြောရင်တော့ political commitment ပေါ့နော်နိုင်ငံရေးကတိကဝတ်ဒီထက်ပိုလိုတယ်နိုင်ငံကောင်းဆောင်တွေဒါကိုတိုက်တိုက်တွန်းတွန်းဒီထက်ပိုလိုအပ်တယ်လို့မြင်တယ်ပေါ့နော်နောက်တစ်ခုကကျမတို့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေကပြင်ပြီးမှဒါတွေကိုကျမတို့လို့ဆရာမလိုဘူးဘာဖြစ်လို့လဲဆိုတော့အခုဒါကနေ့တိုင်းနေ့တတူမှာကြုံတွေ့နေရတဲ့အိတ်ထဲဆိုက်ထုတ်နေရတဲ့အတွက်ကြောင့်တစ်နှစ်တစ်နှစ်မှာလူ18သိန်းကဆင်းရဲတဲ့
เออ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 เ
ကချင်းမှာကျွန်တော်တို့နာဂမှာဆိုကျွန်မရေစောင့်ရှောက်မှုတွေကမမျှတဘူးဟိုအခြေခံအဆောက်အဦတွေမရှိဘူးပေါ့နော်အဲ့တော့မျှတမှုအခြေခံနဲ့စနစ်ကိုသွားတဲ့အတွက်ကြောင့်ဒီဥပဒေနဲ့ဒီလိုစခဲ့မယ်ဆိုကျွန်တော်တို့ကစနစ်ကဘာကိုအခြေခံမလဲဆိုတော့မရှိတဲ့နေရာမှာရှိလအောင်ဘာလုပ်မလဲမရတဲ့နေရာမှာရအောင်ဘာလုပ်မလဲဆိုတဲ့ဟာကိုစဉ်းစားတဲ့အခါမှာနောက်ပိုင်းမှအခြေခံဥပဒေမှာပြန်ပြီးတော့ကျွန်တော်တို့ပြင်ဆင်တဲ့အခါမှာဒါတွေအများကြီးစဉ်းစားလို့ရတယ်ဥပမာတိုင်းနယ်ပြည်နယ်တွေကလုတ်ပိုင်ဝင်ပို့ရှိရဆိုရင်တို့ data ရဲ့တမ်းမာရေးစီမံခန့်ခွဲမှုတို့လုတ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုကတည်းကအခြေခံဥပဒေပြင်နေစဉ်မှာဒီစနစ်ကိုစထားမယ်အဲ့အတွက်ကျွန်တော်တို့ဥပဒေလိုတယ်အဲ့တော့ပြင်ပြီးတဲ့အချိန်မှာခုနတိုင်းသား data တွေမှာလုတ်ပိုင်ဝင်တွေပို့ရှိမယ်ဆိုကိုတမ်းမာရေးကို data ရဲ့လိုအပ်ချက်ကိုကကိုလုတ်တော့မယ်ဆိုအဲ့အချိန်မှာအချိန်ဟုန်ရှိပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်မအနေနဲ့ကတော့ဒီလူမှုအဖွဲ့အစည်းတွေဘက်ကအမြင်တမ်းမာရေးအဖွဲ့အစည်းလုပ်နေတဲ့ဘက်ကအမြင်မှာတော့ဒီဟာဒီဟိုစောက်မနေဘဲနဲ့အချိန်ဟုန်မြင့်မြင့်လုံရမယ်ဟာလို့မြင်သလိုဒီဥပဒေပေါ်ပေါက်ကိုလည်းကျွန်တော်တို့တတ်တန်းကြံတဲ့နှစ်နှစ်နှစ်အတွင်းမှာလှုပ်ဆောင်ပေးဖို့လိုတယ်လို့မြင်တယ်။ဒါဆိုအခြေခံဥပဒေပြင်တဲ့အခါမှာလည်းကျွန်တော်တို့ကဘာတွေထပ်ပြင်ဖို့လိုသလဲဆိုလဲဟာမှာလည်းအခုဆွေးနွေးနေတဲ့ဟာတွေပဲတကယ်လို့ပြင်နေတဲ့တိုင်းတွေမှာလုတ်ပိုင်ဝင်ရှင်ပို့ပြီးအကျိုးရှိမယ်ပေါ့နော်။ဒီလိုနီးနေပဲကျွန်တော်တို့သွားမှာပဲဟိုဟိုပေါ့နော်။ဒီလိုနီးမလိုက်ပဲသွားမှာပဲကျွန်တော်တို့ဒီ UAC ဆိုတဲ့အားလုံးလက်လန်းနဲ့မှီနိုင်တဲ့ကျန်းမာရေးစောင့်ရှောက်မှုကိုရနိုင်မယ်လို့မြင်တဲ့အတွက်ကြောင့်ဒါကတော့ဖွဲ့စည်းကုန်အခြေခံဥပဒေနဲ့အပြိုင်ပေါ့နော်လုံးတင်ပါတယ်ကျမအနေနဲ့လည်းတစ်ဖက်ကအခြေခံဖွဲ့စည်းကုန်ဥပဒေပြင်ဆင်ရေးကိုထောက်ခံတဲ့သူတယောက်ပါတစ်ဖက်ကလည်းဒါကိုအရေးတကြီးလုံးတင်တယ်လို့ပြောကြားလို့ပါတယ်ဆိုတော့